ဒီပါတယ်နေဒီပါတနာမြင့်သောဤရောနယ်ဝိဟာရတော်ရောက်ကြရံတော်လေးပါးဉာဏ်ဉာဏ်သာစွာဖြင့်ဤသာရှင်ရောက်ကတည်းကဒုတိယတော်မူသည်နန္ဒီယောနမနန္ဒီယမြေကြီးလံသာဘုံတော်မြို့ပါပါကိုအရဘကြောင့်ပြည့်စုံသည်ဘုရုနာရှိသမေတ္တာအားဖြင့်ကောင်းစွာမဲ့သွေးဟောကြားဆုံးမတော်မူခဲ့ပါသည်တည်း